ဟုတ်ကဲ့ပါအခုနောက်ထပ်အနေနဲ့ဒါပြိသက်တွေကိုထပ်ပြီးတော့သူတို့ရဲ့အမြင်ကိုတင်ဆက်ပေးသွားအောင်ပါဖြစ်ပါတယ်သူတို့အမြင်နဲ့ပတ်သက်ပြီးတော့ကတော့အခုဒါရုပ်ရှင်ရုံတရားဆောက်လုပ်တော့မယ်ရုပ်ရှင်ရုံတရားဆောက်လုပ်တဲ့အခါမှာဒါရုပ်ရှင်လောကဘာပဲပြောမြင့်တက်လာမှာပဲအဲ့ဒီအချိန်မှာဆိုလို့ရှိရင်ဗီဒီယိုလောကအနေနဲ့လည်းဘလိုမျိုးအပြောင်းလဲတွေဖြစ်ပေါ်လာနိုင်မလဲဆိုတဲ့အကြောင်းကိုလည်းသူတို့ရဲ့အမြင်ကိုထပ်မံပြီးတော့ကြားသိရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ထင်တယ်အဲ့လိုယုံတရားဖြစ်သွားပြီဆိုလို့ရှိရင်တော့ဗီဒီယိုကကြောက်သွားနိုင်ပါတယ်အခုကျွန်တော်တို့ပထမယုံပြိုင်ဆိုပြီးတော့ကျွန်တော်တို့ရုပ်ရှင်ကားကြီးလှိမ့်ပစ်ပြီးရိုက်ထဲတာက90ကျော်တရားရှိတယ်ရုပ်ရှင်ကားကြီးပဲအခုယုံပြိုင်မဟုတ်တော့ပြန်တန်းစီဆိုတဲ့အခါကျတော့ဘရူးဆာတွေခင်ဗျာဝိုင်းတို့ကယင်းနှိမ့်နှံထားတဲ့အတိုင်းတားရှိတဲ့အခါကျတော့ဗီဒီယိုဘက်ကတော့တို့နည်းနည်းလေးပြန်ပြီးတော့တည့်လာတဲ့အပိုင်းရှိပါတယ်ဟုတ်အရင်ကတော့ရုပ်ရှင်ဟိုပြီးခဲ့တဲ့တော့ပေါ့ငားလာလောက်တင်မှာပေါ့နော်ဗီဒီယိုကားရဲ့အရေးကျဲသွားပြီးရုပ်ရှင်ကားတွေကိုပဲလူတွေကပိုရိတ်လာကြတာများတယ်အခုနောက်ပေမှာတော့ဗီဒီယိုကားလေးလည်းသူကနဲ့သူပုံမြန်ဟိုပေါ့ပြက်လဲပတ်လာတယ်ပေါ့နော်အရင်တော့အပုံစံအတိုင်းပြန်ဖြစ်လာတယ်ပေါ့ဟုတ်ကဲခုဆိုရင်တော့ပရိသတ်များအနေနဲ့သူတို့အမြင်တွေကိုနားဆင်လိုက်ရတာဖြစ်တဲ့အတွက်အနုပညာရှင်များကလည်းသူတို့ရဲ့ရင်ခုန်တန်တွေသူတို့ရဲ့အမြင်လေးတွေကဘယ်လိုတွေရှိကြမလဲဆိုတာပရိသတ်များသိရှိလိုက်ရတာပဲဖြစ်ပါတယ်အခုဆိုရင်နောက်ထပ်ပရိသတ်တွေကိုကျွန်တော်တို့ရှူတင်ပေါ်ရောက်ခေါ်ဆောင်သွားကြပါမယ်ခင်ဗျညီမလေးဝင်းတီကျော်ကနေပြီးတော့ဓာတ်ပုံကန်ဆူးကိုရိုက်ကူးနေတဲ့ဝါဆူမြင့်အောင်သူနဲ့ရိုက်ကူးနေတာပါယတီမဂ္ဂဇင်းအတွက် photo making တခုကိုပရိသတ်များမြင်တွေ့ရမှာပါခင်ဗျဝါဆူမြင့်အောင်ဆိုတာဒါမုံမုံမြင့်အောင်ဟုတ်တယ်ဒီပေါ်ရဲ့တူမလည်းဖြစ်တယ်တူမဖြစ်တယ်အဲ့တော့သူ့အနေနဲ့လည်းဒီ JD Magazine အတွက်ဘယ်လိုမျိုးရိုက်ကူးနေလဲဆိုတာကိုတော့အခုပဲရှုစားကြည့်ပါဦးခင်ဗျာမောကောင်းကပြိသက်တွေအားလုံးပဲမိလာပါရှင်ဒီနေ့မှာဆိုရင်အမှုပညာချစ်ပြိသက်တွေခေါ်ဆောင်သွားမှာကတော့ကန်တော်ကြီးမျိုးစဲကျောင်းမှာရှိတဲ့ Black and White Studio မှာ Yeddy Magazine အတွက်ဝါဆုံမြင့်အောင်ရဲ့ Cover Photo Shooting ကိုပဲဖြစ်ပါတယ်ဒီနေ့မှာဆိုရင်ဝါဆုံမြင့်အောင်ကနေမှ Blue Fashion Design အနေနဲ့ဟန်ပတ်မူယာရီနဲ့ရိုက်ကူးနေလဲဆိုတာသိရှိအောင်အခုပဲရိုက်ကူးတင်ဆက်ပေးလိုက်မယ်နော်special cover ပေါ့ special cover အတွက်ဓာတ်ပုံရိုက်တာပါ model ကတော့ဟိုအမားတို့ရဲ့လေးဟိုက academy မမမြင့်အောင်ရဲ့ဒူမာလေးပေါ့နော်သူတို့ရဲ့ music တက်ပေါ့ဒါဝါဆူမြင့်အောင်လည်းရိုက်တာပါဝါဆူကတခါမှတော့အဲဒီလိုမျိုး photo shooting တွေမလုပ်ဘူးဒါအမားတို့ကပထမဆုံးစရိုက်တာပေါ့သူနဲ့ဒီဥစ္စာ fashion ဒီကထက်ဝါဆူပို့ပြီးတော့ focus ထားတာပေါ့နော်အဲ့တော့သူအရွယ်လေးနဲ့လိုက်တဲ့fashion မျိုးလေးတွေရိုက်တယ်ပေါ့ fashion ဆိုမှာမအားရ thing တစ်ခုတည်းနဲ့မရိုက်ဘူးဟို thing လေး၃ခုလောက်နဲ့ပါမယ်ပေါ့ evening dress လေးပါမယ် fancy လေးလည်းပါမယ် casual လေးလည်းပါမယ်သုံးစုံရိုက်ပါပါရိုက်ဖြစ်တဲ့ကြာတော့ရည်ဒီမဂ္ဂဇင်းရအန်တီကလေးကနေပြီးတော့ခေါ်လို့ချစ်လို့ခေါ်လို့ဆိုပြီးရိုက်ဖြစ်တာပါရှင်ဟုတ်ကျင်းနာရမှုရှိပါတယ်ဝတ်စုံကပန်းရောင်လေးနဲ့အပြူကဖရီးစတိုင်းဆိုကိုပါကိုပဲဝတ်လိုက်တယ်ပေါ့နော်ကျန်တဲ့အဝါလေးကကျတော့အန်တီမိုကိုပပောက်အန်တီပောက်ရဲ့လက်ရလေးပါရှင့်အရန်ကိုကြိုက်ပါတယ်ဟုတ်ခက်ခဲတော့မရှိပါဘူးဆရာလည်းတင်ပြရဲ့ဆိုတော့လေနောက်မေမွေးရတဲ့အကုန်လုံးအတက်ပြောတင်ပြပါရှင့်အမေမွေးကိုယ်တိုင်လည်းလိုက်ခဲ့တယ်မပုံမမြောင်လည်းလိုက်ခဲ့တယ်ဆိုတော့အားရှိပါရှင့်ဟုတ်ဒီရည်ဒီမဂ္ဂဇင်းကဘာကိုညီမလေးဝါဆိုမြင့်အောင်နဲ့ရိုက်ကူးဖြစ်တဲ့အင်ဂျီကတော့ဟိုဗာလဲဆိုင်နာမိုကုတ်ပေါ်ပေါ်အင်ဂျီပေါ့နော်ဟိုအာရိယာအမအနေမှာစပြီးတော့သူတို့ကဘာရိုက်မယ်ဆိုပြီးချိန်တာနဲ့ရိုက်ပြခဲ့တာဟိုပုံမှန်တော့ရိုက်ကူးနေကြဆိုရင်တင်းတစ်ခုတည်းကိုပဲရိုက်ကူးပြတာမျိုးအဲမဂ္ဂဇင်းအတွက်ဆိုရင်ဒါပေမဲ့ဒီနေ့ကျတော့သူကလွတ်သုံးမျိုးပြရမယ်ဆိုတော့အင်ဂျီက၃မျိုးချုပ်ထားတယ်ဟိုပထမနှစ်စုံကတော့လွတ်လွတ်လပ်လပ်လူငယ်ဒီဇိုင်းလေးရိုက်ထားတယ်နောက်ဆုံးတစ်စုံကျတော့ကဘာတင်မဲ့အစုံကြာနည်းနည်းဟိုဘယ်လိုပြောမလဲ Ryan ဆန်ဆန်ပုံစံမျိုးလေးရိုက်ပြီးဖြစ်တယ်ဟုတ်
အခုဆိုရင်တကယ်ကိုချက်ဖို့ကောင်းလာတယ်ဝါဆိုမြင့်အောင်ရဲ့တကယ် post လေးနဲ့တူဓာတ်ပုံခန်းစုကိုရိုက်ကူးနေတဲ့ရှစ်တင်ကိုပြည်သက်များအနေနဲ့ဒါနောက်ွယ်အဖိုးကြီးတွေအနေနဲ့မြင်ခဲ့ရတာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအခုပြည်သက်တွေကိုနောက်ထပ်အကြောင်းအရာတွေထပ်ပြီးတော့မတင်ဆက်ခင်မှာဒါကျွန်တော်တင်ဆက်ပေးနေကြဖြစ်တဲ့သူတို့ဘာလုပ်နေလဲဆိုတဲ့ခန္ဓာကိုပြည်သက်တွေရှုစားရမှာဖြစ်ပါတယ်ကဲဘသူတွေဘာတွေလုပ်နေလဲဆိုတော့ပြည်သက်များဆက်ပြီးတော့ရှုစားပေးပါအောင်ဗျာအခုလောဆယ်မှာတော့ဟိုတလုံးကထွက်သွားတယ်မင်းသားတကလေး trailer ဆိုတဲ့ကားလေးနဲ့ထွက်သွားတယ်မင်းသားတကလေးမိုးကောင်းပေါ့နော်သူနဲ့ video ကားတကားထိုက်ရိုက်ဖြစ်နေတယ်ပေါ့ဒီကလေးလေးမင်းသားတက်ကလေးကိုရိုနဲ့လူပဲလက်တွဲလုပ်ရင်းနဲ့ဒီကလေးလေးနေရာလေးတနေရာဟိုဗီဒီယိုလောကမှာတော့နည်းနည်းဟိုတိုက်သူတို့ဒီဘက်ဟိုပေါ့ဟိုအငယ်မင်းသားတွေထဲမှာတော့သူလည်းအလုပ်ကလေးလုပ်ရတဲ့အထက်ပါလာတယ်ပေါ့အဲ့ကလေးနဲ့ရိုက်ဖြစ်နေတယ်အာ BSA မိုးကောင်းနဲ့ bicycle အာတာကြီးဆိုတဲ့ဟာလေးပေါ့နော်အဲ့အခုလောလောဆယ်ကတော့ဥသောဝန်တိုင်းအာဥခင်စောမျိုးနဲ့အားကရိုက်ပြီးသွားပြီပေါ့နော်ရိုက်ပြီးသွားပြီအဲလတလောဆိုရာတူးတူကလည်းမိုးရစီဆိုတော့ကျွန်တော်ဟိုပွဲလေးလည်းနည်းနည်းရှိုးဝဲရတော့ပါတယ်ပေါ့အဲ့တော့ကျွန်တော်ဒီကာလမှာရိုက်ကူးရေးလေးတွေကျွန်တော်ရဲ့ MTV လေးတွေကိုရိုက်ကူးရေးလေးစတိုက်လုတ်ဖြစ်နေတယ်ပေါ့နော်ခုလတော့မှာရှင်ချီမီချောင်ညာလေးရိုက်ထားရှိရယ်လောလောဆယ်မှာဖိုတိုကွန်မရှင်လေးရိုက်နေပါရှင့်ဟုတ်